Hello အားလုံးပဲမင်္ဂလာပါထုံးစံတိုင်းကျွန်တော်ကတော့ကျွန်တော်ပါအောင်မိုင်ပါလို့မင်္ဂလာနံနက်ခင်းမင်္ဂလာညနေခင်းနော်တာယာတော့နေ့ဖြစ်ကြပါစေကြာရတော့ညနေခင်းဖြစ်ကြပါစေလို့နှုတ်ဆက်ခြင်းနဲ့ယေရှုခရစ်တော်နာမတော်၌ရှလုံးဖျားရှင်သမလာတဲ့ညီတဲ့ခြင်းတက်ရောက်ပါစေဒီနေ့ကျွန်တော်ဒီကျွန်တော်ကိုပို့ထားတဲ့စာတွေထဲရပါတော့ကျွန်တော်ဘယ်အရာကိုဖြည့်ပေးရမလဲပေါ့နော်များစွာတော့မိကုန်းနေမိထားတဲ့ထဲကပြီးခဲ့တဲ့အပတ်ကလို့ထင်တယ်ကျွန်တော်ပြောသွားတဲ့ယုံကြည်သူကျွန်တော် sharing လုပ်သွားတဲ့အကြောင်းအရာဖြစ်တဲ့ဒီများစွာတော့ယုံကြည်သူတွေဟာနော်အလွယ်လိုက်ပြီးမှဖခင်ရဲ့လူတွေရဲ့ဖွင့်ပြချက်နော်သူတစ်ပါးတွေရဲ့များစွာတော့တရားဟောဆရာတွေရဲ့ဖွင့်ပြချက်တွေကိုကျွန်တော်တို့ကနားထောင်ပြီးမှကျွန်တော်တို့အသက်ရှင်ကြတယ်မိုက်ခရိုဝေ့ခရီးယာအသက်တာအဖြစ်ကျွန်တော်တို့အသက်ရှင်ခြင်းဟာမကောင်းဘူးယေရှုမှာမကောင်းဘူးလို့ပြောခဲ့တဲ့အရာနဲ့ပတ်သက်ပြီးမှလေးလေးနက်နက်လေးဆရာနည်းနည်းပြောပြပါလားလို့မေးထားတဲ့အရာလေးကိုကျွန်တော်ဖြေပေးချင်ပါတယ်လို့ဆိုတော့ဒီအကြောင်းအရာကဒီကနေ့ကျွန်တော်တို့online ခေတ်မှာเนาะဒီကနေ့တိုးတက်လာတဲ့ social media ခေတ်မှာ online ပေါ်မှာဖွင့်လိုက်တာနဲ့များစွာတော့လူတွေရဲ့တရားဟောချက်တွေเนาะကျွန်တော်အပါဝင်များစွာရှိတယ်ဒီຢာတွေကိုကျွန်တော်တို့ကနားထောင်ခံယူတဲ့အခါမှာကျွန်တော်တို့ကောင်းပါတယ်ပေါ့เนาะကောင်းပါတယ်ဒါပေမဲ့လည်းကျွန်တော်တို့အသက်တာမှာအဲ့ဒီသူများရဲ့ဖွင့်ပြချက်တွေကိုပဲနားထောင်ပြီးမှ yes amen ထူတာတဲ့ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ကိုဖျားရှင်ဖွင့်ပြတဲ့အရာကိုကျွန်တော်တို့တီးဖို့ရအလို့ငါကျွန်တော်တို့ကိုယ်တိုင်နှုတ်ပတ်တော်ကျမ်းစာကိုဖွင့်ပြီးမှဖျားနဲ့အချိန်ယူပြီးမှနော်တရှင်တော်ဝိညာဉ်တော်ရဲ့မဆခြင်းအဖြစ်ကျွန်တော်တို့ဖွင့်ပြခြင်းကိုရပြီးမှအသက်တာထဲမှာတည်ဆောက်ရတာပိုပြီးကောင်းပါတယ်ကျွန်တော်တို့ကမအားတဲ့ကြားထဲကနေငါအချိန်ယူတယ်ဖျားကိုလေးစားတန်ဖိုးထားရတဲ့အမှုတော်ဆောင်တွေရဲ့ဖွင့်ပြချက်ကိုနားထောင်တာကောင်းပါတယ်ပေါ့နော်သူတို့ကိုဖွင့်ပြတယ်လို့တင့်ကိုလည်းဖျားဖွင့်ပြနိုင်တယ်ဆိုတာကိုဖျားဖွင့်ပြခြင်းတယ်ဆိုတာကိုလည်းတိပေးခြင်းတယ်ပေါ့နော်ပြောပြခြင်းတယ်ဆိုတော့ microwave လို့ပြောတဲ့အရာကတော့ ready အသင့်စားဖို့ရန်ပြုလုပ်ထားပြီးသားအရာကိုเนาะကိုဘိုက်စားတဲ့အခါမှာကျွန်တော်တို့တခါတည်း microwave မှာနွေးပြီးမှအလင်းအမြန်နဲ့စားသုံးလို့ရတဲ့အရာကိုဆိုလိုတာဖြစ်ပါတယ်ဆိုတော့ဒီအရာကစားလို့ရလားဆိုရင်စားလို့ရပါတယ်ဘိုက်ပြေးလားဆိုရင်ဘိုက်လည်းပြေးပါတယ်ဂျမ်းမာရေးနဲ့ညီညွတ်လားဆိုရင်အထိုက်လျောက်တော့ဂျမ်းမာရေးနဲ့လည်းညီညွတ်ပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုအစားတောက် ready အစားတောက်ဖြစ်လာဖို့အတွက်သူတို့ FDA ဝင်ရတယ်เนาะအစားရှိတဲ့သူတို့ပြုလုပ်ထားတာဖြစ်လို့ FDA approve ဖြစ်တဲ့အရာเนาะအဲ့တော့ဖြစ်ဖို့လိုတယ်ဒီလိုပဲတမန်တရားနှုတ်ပတ်တော်နာခံတဲ့အခါမှာတချို့တော့အရာတွေက FDA လို့ပြောတဲ့တန်ရှင်တော်ဝိညာဉ်တော်ဤဖျားသခင်ရဲ့တဲ့ဖွင့်ပြခြင်းတဲ့အရာတဲ့လွဲချော်ပြီးမှเนาะဒါတွားနေတဲ့အရာလေးတွေလည်းရှိတတ်ပါတယ်ဒီနေ့ဖျားခရစ်တော်ငါခရစ်တော်ဖြစ်တယ်လို့ပြောတိုင်းလဲမယုံနဲ့လို့ကျမ်းစာမှာဆိုထားတဲ့အရာပဲအရာရှိတယ်လို့သူတော်ကိုစီရင်ဖို့တော့မဟုတ်ပေမဲ့ကျွန်တော်တို့ဒီအရာကိုကိုတိုင်းစီစစ်ဖို့တော့လိုပါတယ်ဆိုတော့ခဏတော့ကပြောသလိုပဲများစွာတော့เนาะတရားဟောချက်တွေဖွင့်ပြချက်တွေကိုတွားပြီးမှနားထောင်တဲ့အခါမှာအထိုက်အလျောက်တော့ကျွန်တော်တို့ကောင်းကြီးမင်္ဂလာဖြစ်ပါတယ်ဒါပေမဲ့တကယ်တာတွေကောင်းတော့เนาะသက်ဆိုင်ရတွင်စီးထွက်ရာအရက်ကတင်းရဲ့နှလုံးသားထဲမှာတင်းရဲ့ကြောက်နှလုံးကိုဖယ်ပြီးမှเนาะခရစ်တော်ကိုယ်တိုင်ထည့်ထားပေးတဲ့အသားနှလုံးဟာအရေးဒီကကြပါတယ်เนาะတမန်တရားနှုတ်ပတ်တော်ကိုเนาะကိုယ်တိုင်ဖွင့်ဖတ်စင်ချင်နှလုံးတွင်းပြီးမှဖခင်ရဲ့ဖော်ပြချက် direct ကျွန်တော်တို့ကိုရတော့အရာသားလေကျွန်တော်တို့ရဲ့အသက်တာထဲမှာတာ၍မြဲမြံတာဖြစ်တယ်ကျွန်တော်တို့အားလုံးသိတယ်မောရှေနဲ့เนาะလက်ထက်မှာသူအာရွန်ရဲ့ကဖခင်နဲ့အဆက်တွေဖွင့်ပြချက်ကို direct မရဘဲနဲ့မောရှေအားဖြစ်ပဲဖွင့်ပြချက်တွေ
ရတဲ့အရာကိုသူကဣတရီလလူမျိုးတွေကိုပြန်လဲစင့်ဆိုရတဲ့အခါမှာနော်ဒီတကယ်မောရှိကတိနာတောင်ကိုဖျားနဲ့တွားပြီးအချိန်ယူနေတဲ့ကာလမှာဖျားရဲ့တကိုးတော်နမိတ်လက္ခဏာတွေတိနာတောင်ပေါ်မှာထင်ရှားခြင်းကိုနော်တိရစ္ဆာန်လူမပြောနဲ့တိရစ္ဆာန်တောင်ကတ်လို့မရအောင်မြင်နေရတဲ့အရာဒါပေမဲ့လူတွေရဲ့ဆာငတ်မွတ်သိမ့်မှုကဘာကိုလောက်ရမလဲမသိဘူးเนาะဖျားကိုသူတို့ကိုယ်ွယ်တောင်းတတဲ့သူတို့အထက်ကမသိတဲ့ဆာငတ်မှုတိမ်မှုကအလိုမပြည့်စုံခြင်းကရှိတဲ့အခါမှာအာရုံကိုပြောတယ်ငါတို့ကိုယ်ွယ်ဖို့ရန်ဆိုတော့အာရုံကဖျားရဲ့ဖွင့်ပြချက်ဒါရိုက်မရတဲ့အခါမှာသူနားလေတယ်လို့နဲ့နော်လူတွေရဲ့ဣတရီလလူမျိုးတွေရဲ့တောင်းဆိုချက်ကိုသူလှုပ်တဲ့အခါမှာဘာလှုပ်လာလဲဆိုတော့ရှိသမျှဥစ္စာတွေရွှေတွေငွေရွှေတွေကိုနော်တွန်းပြီးမှလှုပ်တဲ့အခါမှာနွားရုပ်ပဲထွက်လာတယ်ပြီးတော့မာယွန်းချင်းကိုဥဆောင်သွားတယ်ဆိုတာကိုတွေ့ရတယ်ဆိုတော့ဒီအကြောင်းဒီလိုအကြောင်းအရာလေးလည်းရှိပါတယ်ဆိုတော့ကျွန်တော်တို့ကိုယ်တိုင်ကိုကြဖခင်ရဲ့ဖွင့်ပြချက်ကိုမရဘူးမရှိဘူးဖခင်နဲ့ connection မရှိဘူးဆိုရင်တခြားသောသူတွေရဲ့ဖွင့်ပြချက်တွေအားဖြင့်ကျွန်တော်တို့ခွန်အားယူရတိဆောက်ရတဲ့အရာတွေကကျွန်တော်တို့အတိုင်းတာတစ်ခုပဲကောင်းတာဖြစ်တယ်ဒီနီးပညာဒီလိုချက်ပြုတ်တဲ့အရာကိုယ်တိုင်နော်ဖန်တီးပြီးပြုလုပ်ရတဲ့အစားအသောက်ကကျွန်တော်တို့ကိုတာ၍ချုံမိန်တယ်တာ၍လက်ဆက်တယ်တာ၍ကျမ်းမာခြင်းနဲ့ညီညွတ်တဲ့အကြောင်းအရာဖြစ်တယ်လို့ဒီအရာကိုဘယ်လိုချက်ပြုတ်ရမလဲကုံသွားရင်လည်းပြန်ချက်ဖို့ရန်ကျွန်တော်တို့ရှိမှာအတိဉာဏ်ပညာဖျားနဲ့ relationship ရှိသွားတဲ့အခါမှာဒီလိုမျိုးတိုးပွားတာဉာဏ်ပညာတိုးပွားတာဖြစ်တယ်ထာဝရဘုရားကိုတိကျွမ်းခြင်းဟာပညာရဲ့အချုပ်အခြာဖြစ်တယ်လို့နော်ဒါရှောလမုန်မင်းကြီးကတော့ပြောထားတယ်ဒီနေ့ဘုရားရှင်ကတော့ယုံကြည်သူတွေကိုရွှေလင်းယုံကဲ့သို့ကျွန်တော်တို့ကိုခိုင်းနိုင်ထားတာအရာကိုကျွန်တော်တို့အားလုံးသိကြတယ်ရွှေလင်းယုံဆိုတဲ့အခါမှာရွှေလင်းယုံရဲ့အကြောင်းတွေကျွန်တော်တို့များစွာပြောတယ်ဒါပေမဲ့ဒီကနေ့ကျွန်တော် topic လေးပေါ့နော်တစ်ခုလေးပဲကျွန်တော်ဆွဲထုတ်ခြင်းနဲ့ဒီအရာကရွှေလင်းယုံဟာတည်ပြီးသားအစားအစာကိုဘယ်တော့မှမစားဘူးနော်လက်ဆက်အရာကိုပဲသူဟာစားလေးရှိတယ်အဲ့ဒါလိုပဲယေရှုကိုယ်တိုင်ကျွန်တော်တို့ကိုနော်တင်ထားပေးတဲ့ဆုတောင်းချက်တော့တပည့်တော်တွေကိုသူဘယ်လိုဆုတောင်းရမလဲလို့မေးတဲ့အခါမှာယေရှုကိုယ်တိုင်တင်ပေးတဲ့ဆုတောင်းချက်ထဲမှာနော်ဒါသူရဲ့ principle ထဲမှာပြင်လင်နော်ယနေ့ကျွန်တော်တို့စားလောက်တော့ဥစ္စာကိုကျွန်တော်တို့အားပေးသနာတော်မူပါပေါ့နေ့ရက်အစဉ်အတွက်ကျွန်တော်တို့ကိုတောင်းခိုင်းတယ်ဣတရီလလူမျိုးတွေကိုလည်းသူခါနန်ပြည်ကိုနော်နိုးနစ်ပြားရည်စီးတဲ့ခါနန်ပြည်ကိုခေါ်ဆောင်လာတဲ့အခါမှာနော်မပြတ်နေ့ရက်တိုင်းကိုကျွန်တော်တို့ကိုမာနမုံနဲ့ကျွန်တော်တို့ကိုကျွေးမွေးခဲ့တယ်ကျွန်တော်တို့ကိုနေ့ရက်တိုင်းဖို့မစိုးရိမ်ဖို့ရန်ဖျားရှင်ကထိုမနဲ့ဖြန်ကိုသူ့ရဲ့သားသမီးတွေဖို့ခွဲခန့်ခဲ့တယ်။စာငက်တွေတောင်လဲမလို့ပဲစားရတော့အခွင့်ရှိလင်သူ့ရဲ့သားသမီးတွေဖို့စားစရာဖို့ငါစိုးရိမ်မှုရှိတယ်ငါခွဲခန့်ထားတယ်မဟုတ်လို့ကျွန်တော်တို့ကိုပြောခဲ့တာဖြစ်တယ်ဆိုတော့ရွှေလင်းယုံဟာလက်ဆက်သောအစာကိုပဲစားသုံးတကယ်တော့ဖယားရဲ့ခိုင်းနိုင်ခြင်းရွှေလင်းယုံနဲ့ခိုင်းနိုင်ထားတော့သူတွေဟာနော်ရွှေလင်းယုံရဲ့ဂုံတက်တိသဘောဖြစ်တဲ့ပြဿနာမုံတိုင်းတွေကြားထဲမှာမုံတိုင်းကိုစိန်ခေါ်ရဲတယ်မုံတိုင်းကိုလေဟုန်စီးအဖနဲ့အတူကျွန်တော်တို့ကနော်ထိုဖျားနဲ့အတူဒီပြဿနာတွေကိုကြော်လွားနိုင်တဲ့ဉာဏ်ပညာခွန်အားကိုထိုခရစ်တော်အားဖြင့်ကျွန်တော်တို့ရဲ့ကြိုးစားခြင်းကျွန်တော်တို့လှုပ်ဆောင်ခြင်းအားဖြင့်မဟုတ်ပဲဖျားထင်ရှင်ထံမှာကိုးစားခြင်းအဖြစ်ကြော်လွားနိုင်တော့အသက်တာကိုရတယ်ရွှေလင်းယုံဟာလက်ဆက်တော်နော်အစားအသောက်ကိုစားတဲ့ကဲတော့တင်တဲ့ကျွန်ုပ်ဟာလည်းဖယားရှင်ရဲ့ဖွင့်ပြခြင်းဖြစ်တဲ့နေ့ရက်တိုင်းရဲ့ဖွင့်ပြခြင်းဖြစ်တဲ့ဓမ္မကျမ်းစာကိုဖတ်ခြင်းအဖြစ်ဓမ္မကျမ်းစာတွေကအ
တမာတရားနဲ့ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းကိုကျွန်တော်တို့ကနေ့ရက်တိုင်းမှာခံယူရဖို့ရန်လိုအပ်တယ်ဆိုတဲ့အကြောင်းအရာလေးเนาะထပ်ဆွင့်ပြီးမှထပ်လောင်းပြီးမှဒီအရာလေးအဖြစ်ခွန်အားပေးခြင်းနဲ့ဒီနေ့ကတော့ဒီလောက်နဲ့ပဲအဆုံးသတ်ခြင်းနဲ့ဖျားရှင်เนาะတင်တို့ပေါ်မှာကောင်းကြီးပေးပါစေတန်ရှင်တော်ဝိညာဉ်တော်ဖျားဆက်လက်ပြီးမှတင်တို့ကိုဖွင့်ပြပါစေเนาะဒီတော့ကောင်းကြီးရှိတဲ့သူတွေဖြစ်တယ်ကောင်းကြီးမင်္ဂလာနဲ့ထိုက်တန်တဲ့သူတွေလည်းဖြစ်တယ်ကောင်းကြီးမင်္ဂလာကိုတည်ဆောင်အောင်မဲ့သူတွေเนาะလည်းဖြစ်တယ်ဆိုတဲ့အကြောင်းကိုပြောရင်း you are blessed ဖျားရှင်အထူးကောင်းကြီးပေးပါစေလို့ပဲထပ်ဆင့်ဆုတောင်းပေးခြင်းပါတယ်